app ရဲ့ iOS 16.2 beta ထဲမှာ creativity ကိုစိတ်ချိုက်ဖွင့်နှုတ်လို့ရစေမယ် Freeform App လေးလည်းပါလာပါပြီဒီ app လေးကြောင့်သိကျင်နေဆိုရင်တော့ဒီ video လေးကိုစုံကြည့်လိုက်ပါနော်ဒီ Freeform App လေးอ่ะပေါ့နော်။เราဒီ iOS 16.2 beta ကိုတင်လိုက်ပြီဆိုတာနဲ့ auto install ပြီးသားဖြစ်နေမှာပါ။ app ထဲဝင်ပြီးတော့မှပေါ်လာတဲ့ continue လေးကိုเราတစ်ချက်နှိပ်လိုက်မယ်။ဒါဆိုရင်တော့စပြီးတော့မှတန်းသုံးလို့ရပါပြီ။ပြီးတော့ဒီမှာဆိုရင်ပေါ့နော်เรา note တွေ vector တွေ text တွေပြီးရင် pen တွေပြင်เราဒီ file type အားလုံးလေးပါကိုထည့်သွင်းပြီးတော့မှကိုယ်စိတ်ချိုက်ဖန်တီးနိုင်တာကတော့ဒီ app လေးရဲ့အားသာချက်တစ်ခုပဲဖြစ်ပါတယ်။အဲ့တော့ note မှာဆိုလို့ရှိရင်တော့เราစပြီးတော့သုံးလိုက်မယ်ဒီမှာဆိုရင်เราဒီ background color လေးရွေးမယ်ဆိုရင်ကိုစိတ်ကြိုက်ရွေးလို့ရမယ်ပြီးရင် text site မှာဆိုလို့ရှိရင်လည်းကိုကြိုက်သလိုအကြီးသေးဖန်တီးလို့ရမယ်အဲ့တော့ right ကဒီထဲကိုစာလေးတစ်ချက်ရေးလိုက်မယ်ကဲပြီးသွားပြီဆိုလို့ရှိရင်တော့เราဒီ vector မှာပေါ့နော်ဘာတွေသုံးလို့ရလဲဆိုတော့ vector shape ပေါင်းကိုเรา900ကျော်တိဒီထဲမှာပါဝင်တယ်အဲ့တော့ကိုကြိုက်တဲ့ပေါ့နော်ပုံစံလေးတွေကိုရွေးပြီးတော့မှထည့်သုံးလို့ရမယ်အဲ့တော့ right က anime ရနေပြီးတော့မှ rabbit လေးကိုရွေးလိုက်မယ်ဒီမှာဆိုလဲသူ့ရဲ့ color ကိုဘာလို့ကိုချိတ်တဲ့ color လေးပြင်ပြောင်းသုံးလို့ရမယ်ကဲပြီးသွားရင်တော့သူ့ရဲ့ဘေးမှာပါလာတဲ့ text ကတော့ဘာလို့ဒီရိုးရိုးပဲပေါ့နော်အဲ့တော့ခိုင်းလိုမျိုးပဲဘာလို့ကိုရေးချင်တဲ့စာသားကိုဒီမှာထောက်ပြီးတော့မှရေးလိုက်မယ် alright နာမည်လေးရေးလိုက်မယ်ပေါ့နော်ပြီးတော့အဲ့ဒါပြီးသွားပြီဆိုရင်တော့ဒီဘက်ဘေးမှာပန်လေးရှိမယ်ပန်မှာဆိုလို့ရှိရင်တော့เราစိုက်စုံမျိုးစုံပါတယ်ပေါ့နော်မှာဆိုရင်ဒီလိုပုံစံမျိုးလေးနဲ့ပြန်ရေးမလားဒီကနေပြီးတော့မှเราကိုကြိုက်တဲ့ color လေးနဲ့ပုံစံလေးပြန်ထောက်မလားအဲ့လိုပြန်ရွေးလို့ရတယ်တခုရှိမှာတော့เราဒီပန်မှာဆိုလို့ရှိရင်ဘတ်ပါနေတဲ့အတွက်ကြောင့်မလို့ဒီလိုပြန်ထွက်ပြီးတော့မှပေါ့နော်တခြား feature တွေသုံးချင်တော့သုံးလို့မရပါဘူးတကယ်လို့တခြား feature သုံးချင်နေဆိုရင်ဒန်းနေပြီးတော့မှတခြား feature ဘက်ကိုရွေးရင်ရွေးအဲ့လိုမှမဟုတ်ဘူးဆိုရင်တော့ဒီဘက်ကိုတစ်ချက်ထွက်ပြီးတော့မှပြန်ဝင်ပြီးတော့ပဲသုံးလို့ရမှာဖြစ်ပါတယ်အဲ့တော့ဒီဘက်ဘေးမှာပါနေရလေးကတော့เรา link လေးတွေကိုဒီထဲမှာရိုက်ထည့်ထားလို့ရတယ်ပြီးရင်ကင်မရာမှာဆိုလို့ရှိရင်လည်းเราဓာတ်ပုံလေးရိုက်ပြီးတော့မှထည့်လို့ရသလိုဒီ photo or video မှာဆိုရင်เราကိုပုံလေးထည့်လိုက်မယ်ပေါ့နော်ပြီးရင်အိုက်ပုံလည်းကိုကြိုက်တဲ့ site နဲ့ကိုကြိုက်တဲ့နေရာမှာထားလို့ရမယ်ပြီးရင်တော့เราကို video ရောထည့်လိုက်မယ်ကဲအတ်လင်းနေလိုက်ပါမယ်ဒီမှာဒီဗီဒီယိုလည်းကိုကြိုက်တဲ့နေရာပြန်ရွှေ့ပြီးတော့မှထားလိုက်မယ်အဲ့တော့เราပြန်ကြည့်ချင်တယ်ဆိုရင်ဒီလိုထောက်ပြီးကြည့်လို့ရတယ်ကဲကိုလုံးပြီးသွားပြီဆိုရင်တော့เราဒန်လေးနေလိုက်လို့ရှိရင်ရတော့ပါပြီဒါကတော့နာမည်နဲ့လိုက်တဲ့ Freeform App လေးရဲ့အကြောင်းလေးပဲဖြစ်ပါတယ်iOS 16.2 beta နဲ့ iPadOS 16.2 မှာတင်ထားတဲ့ iPad နဲ့ iPhone တွေမှာဆိုလို့ရှိရင်တော့စပြီးတော့သုံးလို့ရနေပါပြီ။ဒါပေမဲ့ beta အဆင့်မှာရှိနေသေးတဲ့အတွက်ကြောင့်မလို့ဘတ်တချို့တော့တွေ့နေရပါသေးတယ်။ဒီလိုမျိုး tips and review လေးတွေကို YouTube မှာကြည့်နေတယ်ဆိုရင်တော့ Raro ရဲ့ 1 minute tips and review channel လေးကို subscribe လုပ်ထားမမေ့နဲ့အောင်နော်။နောက်တစ်ပတ်ရဲ့ iOS tips review တွေမှာပြန်နေကြမယ်နော်။ Bye bye